ပါကစ္စတန်နိုင်ငံအနောက်မြောက်ပိုင်းမှာပြီးခဲ့တဲ့ရက်ကမိုးတဲထန်စာရွာသွန်းမှုကြောင့်လူပေါင်း200ကျော်သေဆုံးခဲ့တယ်လို့အမျိုးသားတဘာဝဘေးအန္တရာယ်အာဏာပိုင်အဖွဲ့ကစနေနေ့မှာထုတ်ဖော်ပြောဆိုခဲ့ပါတယ်ပါကစ္စတန်နိုင်ငံအနောက်မြောက်ပိုင်းမှာရာသီဥတုဆိုးဝါးမှုကြောင့်ကယ်ဆယ်ရေးပစ္စည်းတွေကိုတည်ဆောင်လာတဲ့ရဟတ်ယာဉ်တစ်စင်းပြတ်ကျခဲ့ရမှာလေယာဉ်မှု2ယောက်အပါအဝင်လေယာဉ်ဝန်ထမ်း9ယောက်စလုံးသေဆုံးခဲ့ကြောင်းသိရပါတယ်။ဩဂတ်စ်လ16ရက်နေ့ကိုဝမ်းနည်းခြင်းနေ့အဖြစ်သတ်မှတ်ပြီးနိုင်ငံတော်အလံကိုပြည်내နှံ့တိုင်တဝက်လွှင့်တင်မှာဖြစ်ပါတယ်။ရဟတ်ယာဉ်ပြတ်ကျရနေရကိုကယ်ဆယ်ရေးအဖွဲ့တွေကိုစေလွှတ်ထားပြီးသေဆုံးသူတွေကိုနိုင်ငံတော်အခမ်းအနားနဲ့ဂုဏ်ပြုစာပနာပြုလုပ်ပေးသွားမယ်လို့လည်းဝန်ကြီးချုပ်ကပြောပါတယ်။တောင်ကုန်းတွေပေါ်များပြီးတောင်တန်းတွေထူထပ်တဲ့ပါကစ္စတန်နိုင်ငံအနောက်မြောက်ပိုင်းမှာမိုးတဲထန်စွာရွာသွန်းခြင်းရေကြီးခြင်းမိုးကြိုးပစ်တာနဲ့အဆောက်အအုံပြိုကျလာတွေကြောင့်တေဆုံးသူအများဆုံးဖြစ်ပြီး211ယောက်ဖြစ်မှတ်တမ်းတင်ထားတယ်လို့သိရပါတယ်အဆိုးရွားဆုံးထိခိုက်ခဲ့တာကတော့ရေကြီးမှုနဲ့မိုးတဲထန်စွာရွာသွန်းမှုကြောင့်လူ100ကျော်သေဆုံးခဲ့တဲ့ဘူးနာနယ်မြေဖြစ်ကြောင်းခရိုင်ဝန်ကြီးချုပ်ကပြောထားပါတယ်ဇွန်လ26ရက်နေ့ကတည်းကတနိုင်ငံလုံးအတိုင်းအတာနဲ့တေဆုံးသူ489ယောက်ထပ်မံရှိခဲ့ပြီးဒဏ်ရာရရှိသူ963ယောက်အပြင်နေအိမ်1850လုံးပျက်စီးခဲ့တယ်လို့အမျိုးသားတဘာဝဘေးအန္တရာယ်အာဏာပိုင်အဖွဲ့ကပြောပါတယ်။လက်ရှိမုတ်တုံရာသီအတွင်းမှာပါကစ္စတန်နိုင်ငံမှာပုံမှန်ထက်မိုးပူမှုရွာသွန်းနေတာကြောင့်လက်တလောမှာလူပေါင်းရာချီသေဆုံးခဲ့ရပြီးတော့လမ်းတွေနဲ့အဆောက်အအုံတွေလည်းမျောပါသွားခဲ့တာဖြစ်ပါတယ်။